ိုင်းနိုင်ငံတွင်မြောက်ကျောက်ယောဂဖြစ်ပွားမှုအရေးအတွက်ဟာဇွန်လတွင်မြင့်တက်လာခဲ့ပြီးကူးစက်မှုအသစ်တွေပြန့်နှံ့နေတာကြောင့်အမျိုးသားချင်းချင်းလိင်ဆက်ဆံသူတွေအနေနဲ့တည်ထားကြဖို့ကျန်းမာရေးအာဏာပိုင်တွေကပြောကြားခဲ့ပါတယ်။မြောက်ကျောက်ယောဂကူးစက်ဖြစ်ပွားမှုဟာထိုင်းနိုင်ငံတွင်ပြီးခဲ့တဲ့နှစ်ဇူလိုင်လမှစတင်ဖြစ်ပွားခဲ့တာဖြစ်ပြီးနောက်ပိုင်းကူးစက်ခံရသူဟာ92ဦးအထိရှိလာခဲ့ပါတယ်။ပြီးခဲ့တဲ့လတစ်လထဲမှာတင်48ဦးအထိရှိခဲ့တယ်လို့လည်းသိရပါတယ်။ကူးစက်ခံရသူအမျိုးသားလူနာအသစ်48ဦးဟာအမျိုးသားတွေနဲ့လိင်ဆက်ဆံမှုတွေဖြစ်ကြပြီးတချို့သောလူနာတွေဟာHIV ပိုးကူးစက်မှုမှတ်တမ်းတွေရှိကြောင်းလည်းဖော်ပြချက်တွေအရသိရပါတယ်။ကူးစက်ခံရတဲ့လူနာ48ဦးတွင်42ဦးဟာထိုင်းနိုင်ငံသားတွေဖြစ်ကြပြီးကျန်တဲ့9ဦးကတော့နိုင်ငံခြားသားတွေဖြစ်ကြပါတယ်။မြောက်ကျောက်ယောဂကူးစက်ခံရသူအများစုဟာအကာအကွယ်မပါဘဲလိင်ဆက်ဆံသားတွေမဖျားနာမီသူစိမ်းတွေနဲ့လိင်ဆက်ဆံမှုတွေရှိခဲ့ဘူးတဲ့သူတွေဖြစ်ကြတယ်လို့လည်းသိရပါတယ်။